近。นี่อ่ะจารย์เราดีฮินดูเพศนี่อ่ะจารย์เงี้ยๆสนะทุบบ่อูลาเนี่ยลานี่တော့ไอ้โจติ้งชิมมาตะชู่หลูเนี่ยมีชู่บาชู่หัวสเปรดไอ้ไตบัวนี่พี่รอมีโกบงบงนี่ปิดတော့ตรุอ่ะอะไรหลูเนี่ยเห็นได้ไอ้ปอมาหลูชี้ได้ตัดชาจริงนะตรุอ่ะไปไม่ชาอูออกก็ใส่ตะมาเนี่ยพอตัดลงไม่เอาหลูเนี่ยเห็นได้ปอมาอะเราไปไม่ชาไรมาโยนสังกัดที่ขึ้นในเฉยมาหัวปิดปิดတော့จารย์หนีเลยบ่2รอบอ่ะไปมาเดียวอู้ถั่วออกได้รอบเดียวละม้องมาดีมาตะเสร็จทีได้พี่รอปอมมาตะเสร็จทีได้อะเราตรุอ่ะอัตอันเนี่ยตรุหนีเนี่ยอ่ะบ่အဲ့ဒါသူတို့ကတော့ပြစ်တာဆိုတာ6ရောက်ဆိုတာယင်ပြစ်ကမှာပဲအခုအဲ့လိုမဟုတ်ဓာတ်ရိုက်ယင်ဘက်ကျွန်တော်ကိုယ်တိုင်ကလူလင်က6ရောက်ကျွန်တော်မှားပြီတမာတိဆေးရုံကိုကျွန်တော်ပြေးတယ်ပြေးတော့သူအခုလုံးအချို့ကောင်တွေမှားအိုင်နဲ့သေသွားပြီဘာမှ6ရောက်ဒီပဲပြစ်တာမဟုတ်ဓာတ်ရိုက်ပေါ်ပြီအဲ့လောက်ဒီပြစ်လောက်ကျွန်တော်တို့ဘာတွေလုံနေလို့လဲကျွန်တော်ပြေးတာဘုထုတ်တွေဓာတ်ရိုက်ကင်သွားလို့လားမဟုတ်သူတို့တနက်နေနဲ့ပြစ်နေလို့လားဒီလောက်ဒီလုံးစရာမလို့ရေထိုးရမယ်ပြောတယ်ဘာဘာဒီရရမယ်ပြောတယ်ဓာတ်ရိုက်လုံအောင်ဓာတ်ရိုက်တန်းပြစ်တာဆိုတော့ဒါကိုကျွန်တော်သိကျင်တယ်ဒါကိုမလုံသိဘူးဒါအရေးလည်းယူသိတယ်ဥဒ္ဓကျွန်တော်တို့ဘရုတိုင်ရမှာမသိမီဒီယာခေါ်ပြီးစကားပြောနေရတယ်ဒါတော့ကျွန်တော်မလိုလာဘူးအရေးယူပေးပါ